ကလုံးကလူပိုက်လာကြည့်လို့ရပါနော်ဟေးဝမ်းလက်ပါစောင်းစာတမတ်စတင်ရရှိပါတယ်နော်ဝမ်းလက်ပါဘူဒီကိုကကြီးပွဲရတော့ပြင်ပွဲရမှာကြည့်ရမယ်ရှင်ဗျာနော်ကဲမဝါကောင်းပါရဲ့လက်ဝဲပါเนาะကျွန်တော်တို့ဘောတော့ဒီရဲ့ဘောကဘောကမတ်ဖတ်ပြောနေတဲ့ခိုက်ကြဘောကဒီနေ့ဖွင့်ပြီးတော့ဖွင့်ပြီးပါဆိုတော့ဘောကပါလေဒါတော့တို့ပတ်သက်ထားပြီးလာလို့အာမေနပါဘုရား။အာမေနပါဘုရား။ဘုရားတော်ဝမ်းအောဖြစ်သွားပြီနော်။ဘုရားတော်ပြောရင်ဘုရားတော်ပါပြီပါရဲ့။ကျေးဇူးပြောရင်ဘုရားတော်ပါပြီပါပြီ။ဘုရားတော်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 ပြောရင်ဘုရားတော်မကတော့တူးဝဲမှာပတ်သက်စားပြီးတလုံးထပ်ပေါက်တယ်ကနော်ဝန်တူစားပြီးချိန်မှာလေမမဆောင်ဖြစ်နေပါမလားဆရာလေးဟုတ်ရမကတော့တူးဝဲမှာဒီမကတော့တူးဝဲမှာရန်ကားတွေဟေးနာဝဲတူးစားပဲချိန်ပါရယ်နော်ပါရယ်နာအဲ့အပေးရဆိုတော့ like and share လေးလုပ်ပြီးအပေးလို့ရပါလေ။တော့ဒီဘက်မှာတော့ဒီနေ့အောင်ပေးရပါဝကင်းဟိုဘက်မှာတောင်ဝင်ဆရာလေးပေးတယ်ပေးလဲရှိပါတယ်နော်။အစီအမြေလည်းပေးရဝင်ကြည့်လို့ရပါတယ်။မပေါ့ဘူး။နှလုံးပါဗျာ။ဟုတ်ပါဘူး။ဟုတ်ပါတယ်။ဒီဘက်မှာငါ့ကြည့်ရတာငါ့ကြည့်လို့ရတာစားပြီးလည်းဒူးရတယ်။ပြင်းနေပြန်ရတယ်။တကယ်လို့ကိုရာရည်ကြီးရောအဆုံးဆိုင်ရကနေတော့လေ။ရဆက်အောင်ပါလေလုပ်ကြည့်။1 2 3ချိန်မှာ1 2တော့မောင်ကကျွန်တော်တို့အရာကြီးတိုင်းပဲဗျာနော်ကျွန်တော်နေရာတော့အတိအကျမသိပါဘူးကျွန်တော်ထနီးမှာတွေ့ခဲ့တယ်ဗျာမောင်ကနော်ကောင်းပါရဲ့နော်မောင်ကအခုကလည်းကတော့ညီမတွေတွေ့နေတာပါအိမ်မှာလည်းမောင်ကလည်းအဲလိုလုံးအဲ့ကြောင်ပြီးတော့ခဏလေးလေးပါနေတယ်ခဏလေးပါနေတယ်ပြန်ပြီးတော့ဟုတ်ပါရဲ့ဟုတ်ပါတော့1 2ပါတော့ရိုက်ထားတယ်ကတော့ကျွန်တော်တို့ပြီးပါပါဘုနာကတော့ပြန်တော့ရတယ်အမှန်ပါပါတိုင်ပြီးတော့တက်သွားပြီနော်1 2ပါပြောရတယ်ပြောင်းတာမဟုတ်ဘူးအမှန်ဖမ်းသွားတယ်ဒီကဘုံကလည်းတော့တိုင်သက်ကိုကြည့်တော့ဆုတ်တယ်ဟုတ်လားဒီပေါ်မှာတက်နေတာသမိန်တန်းတော့ပုတ်နေတာကိုအထင်ကြီးနေတယ်ဟုတ်ပါတယ်ဘုံသွားတာခေါင်းမိုးကြည့်တော့မသေးဘူးဇလုံးဖွဲ့ရအောင်လို့ဟေးဝင်းသွားရပြန်နော်ဆက်ပြီးကောင်းပြီဝင်းသွားရပြန်ဟုတ်ပါဘူးဟုတ်ပါဘူးချစ်မြေညီကိုဖမ်းပြင်းနေဝင်းရမီရှယ်ရပါဦးဗျာနော်ပွဲတော်လေးတစ်ပွဲတော့ဟုတ်ပါဘူးဆော်ရီဆော်ရီကြားရတယ်ကြောက်ဟိုဟေးမတက်နေတယ်ကောင်းနေတယ်ဟေးဝင်းသွားရပြန်ပေါင်းပါတော့မောင်ကကလေးလေးပဲရောကလေးလေးရောခဏပြန်သွားရယ်နော်ကိုအောင်သူရဲ့ဟဲ့ရဲ့ဟင်းရဲ့ခဲ့ဟင်းရဲ့အားရချေးကောင်းပါရယ်တော့ပိုးတော့တိတဲ့တိုင်ပဲဒီမှာ3ဝါဖြစ်သွားရယ်နော်အော်မင်းကလည်းလေးရတယ်ပတ်3ဝါမှာအဲကိုတို့ကသူရက်ွက်ထဲမှာပြိုင်ပွဲလေးရှိလို့ဒိုင်လုတ်ပြီးတော့နော်မလက်ပြတော့လာမယ်ဗျာနော်ဒီနေ့ကတော့ကျွန်တော်တို့လွတ်လပ်ရေးနေဖြစ်တဲ့အတွက်အဲပြိုင်ပွဲလေးမှာကျွန်တော်ကိုတို့ဒိုင်လုတ်ပေးပါမယ်3ပါနော်3ပါမှတ်ဝဲ3ပါ3နိုင်တော့လာနေနော်3ဝါမှာYeah.
喂，对吧？看你的波波哥的，不要了。走南吧，走我爸的路，没路。我本来就想嘛，怎么弄？我不理了，还要。那个了，对吧？嘛，要哎，刘医生，哎，不嘛，也没让俺们了解。你在外地啊？我来外地嘛，所以。下来的这边没接啊，接以后该吧，喏，我们变哪位了？我们也没变哪边了？我们在创业。2-3 OK。哦，光都开，那明个老话呀。嗯。对，住吧。你那玩意儿，那我那老窗户那玩意儿你了。啥别吹嘛，都注意话了喏。啥别吹嘛，注意度吧，不是太没了吧，可以。注意度吧。咱们来的空了，你懂吗？你懂吗？咱俩老快，你懂吗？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 好买肉，我呢？好买的。买猪腿包的呀，侬？腿包。猪脚吧？这边零零样的。好买了，我那猪腿包的呢？阿弟叫爸爸的呢？阿弟叫李东啊，爸爸的。我这就要牙刀没呀，就要吃得过去。吃饱牙的牙刀呀，就吃得健康。对住吧。我住啊，老板娘上面的龙包里了，侬。上面的龙包外头，我住啊。我地点。我表看看。我弄开呢。对吧？我没来路。来路哈。那个住房吧。
ချင်းပွဲနိုင်လဲအကျိုးရှိတယ်နော်40လောက်ရှိတယ်မလားပြောပါခုနပြော2014လေးကြည့်မှာမဟုတ်ဘူးအကျိုးရတယ်ငါပြော50ငါးလောက်ခတာငါဒီမှာတသိန်းကောင်းမှတာဟမ်ကိုကကြောက်ပြီးမထည့်ပဲလဲလျှောက်ပြောနေခုကလာပြောကြောက်ပြီးမထည့်ရဲပဲလဲခုကမှလာပြောဘယ်လိုသိတယ်ကောင်းသွားလို့ကသူများလေးမုံမိုးလိုက်ပြေးလိုက်ပြေးဆက်လို့မပြီးအာကိုမြတ်ထောက်လိုက်ကြည့်ပြန်ပြီမတူဖို့ပါမတူဖို့ပါဗျာနော်42ဆာဗစ်ချိန်မှာငါကတော့42ပါရှော်ပေးလို့မရရှော်ပေးကြပေါ့နေများနေပြီကိုစီရဲ့ကျွန်တော်ဖင်မာလဲသွေးနေ။ရတယ်ဒါတဲ့တူပဲ။ဒါကလည်း2 4 2 4 ။ဒါဒီကအိတ်ဆက်။မင်းသား။မကတော့4 2ပါ။ 4 2ပါ။ဒါချင်းတော့ထွက်တော့ပါ။ဒီမှာကျွန်တော်သွားပြန်ပါ။ไล่ไล่ไม่ได้หรอกชินไม่ได้หรอกผมก็ต้องไอ้เนี่ยล่ะเฮ้ยไม่ต้องมาดูหรอกนะนี่อยู่ดิโอ้ยแล้วก็คุยกันแล้วคุยตรงๆอ่ะอาการทีมอ่ะตัดดาวก็นานก็တော့เย็นๆเลยว่ะก็เลยว่ะส่งให้เจ้าอ่ะอาการเสียอยู่ได้ป่ะโทรออกก็ได้กูไอ้บอยสุดเลยก่อนท้ายก่อนเนาะตื้อออกมาก็ปุ๊บมาสกรีนช็อตยัดเลยแล้วจะไลน์หมดติดไปออกมาเอาล่ะเลยสรว่าบีจีเลิกได้ลูกนี่ไม่ไปไหนอูสรว่าไลน์หมดติดยังได้เลยไม่เพชรยังไอ้หนูกองมือนี่ติดมายังไลน์หมดอ่ะมาบีจีตะมายน้องไม่ลุกออกดูพ่อว่าแล้วล่ะทําไมวุ้ยได้กองเลยไปล่ะดูโอ้ก็โทรแล้วไอ้ตัวผมก็ไม่รู้ว่าจะขึ้นไหนนะไม่ขึ้นไหนนะผมก็ไม่รู้ว่าจะขึ้นไหนนะไปเลยเดี๋ยวชิงลงดูอ่ะตรงหน้านี่หนีไปบ้างเปล่าเนาะว้าเนี่ยแหละล่ะคุณมิ้นเลยมิงลาวากูอีเนาะ2 4อ่ะแม็กก็2 4อ่ะแม็กก็2 4ป่ะเนี่ยเนาะตลอดเปียกกว่า42ซ้ําไปเฉยมา42ป่ะ42ဟုတ်တယ်เนาะกูโมล่าหวนหน้าปอดอ่ะไปดิมาเป็ดถั่วกูเย่อากาก้าวมุรุบลุกออกเย่มาโลบะญาชิก็ได้มาแล้วไม่ห่อมาเอ้ามาเลยพระนี่ดอกนี่ดอกกูอ่ะโหมาบลุไล่ลงอ่ะมาโลมาล่ะแบ้ไว้ไอ้เหลือตัวบลุไล่ลงมาเลยเย่好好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 好那个叫42吧，对吗？42吧，42吧。แม่ก็รอ3 4ขึ้นต่อเลยเนาะป่าวอ่ะครับล่ะ3 4ล่ะ2 4ป่ะเว้ยแล้วเว้ยไหนมาดีกูมองจอเฮ้ยจอเนี่ยสุดตองมาไอ้อ่ะมาอชุยเลยไปอ่ะเอ้ย4 4ป่ะเว้ยเสียว่ะดิบ่าวบ่าวโปรแกรมได้เนาะแม่ก็รอ4 2ป่ะเว้ยโอ้ยใหญ่เนาะโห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 โ
ခတိုင်းရဲ့စားပြီးတော့တလုံးပေါက်သွားပြန်ရဲ့နော်ဒိမ့်ပါဘာဖြစ်လဲကိုလဲဒီမဲ့ပြီးနော်ဒီမဲ့ပြီးနော်ဒီကိုရဲ့ဝင်နေတယ်ဒီဖိုင်ပြီးရဲ့နော်ဟုတ်တယ်ဘာကတော့ပေါ်ပြင်းဒိမ့်ပါလေးပါပြီးပါဟုတ်တယ်ခတိုင်းစားပြီးထိုးမယ်ဗျာနော်ဒါကတော့စစ်တူးဖြစ်သွားပြန်ရောကျွန်တော်တို့ပဒံတော့စားပစ်တလုံးထပ်ပေါက်ပါတယ်ပဒံရဲ့ထောက်ထိုးဖြုတ်ချနေတယ်တော့တကယ်နော်ကျွန်တော်ဒီကလူမမနေ့ကတင်ထားတဲ့14နာရီပဲရှိတယ်တင်ထားတဲ့ကောင်နေနော်အဲ့ဒါမပြေလို့ဒါလိုးမှလာပြီးလိုက်လောက်ထားတဲ့ကောင်နေဘယ်ကောင်နေလဲကျွန်တော်တို့ကကောင်နေအဲ့ဒီကလူမလိုက်လောက်ထားတာအာကာလိုက်လွတ်နေအာကာထိတ်ဆုံးရပါတယ်ဒါလိုးမကအဲ့ဒီကလူကိုလိုက်လောက်ထားတဲ့ကောင်ဒါအကြောင်းတင်တဲ့အာသာဘယ်ရောက်ပါလဲ။ဒါလိုမသာဘယ်ရောက်ပါလဲအာသာ။အာသာကြောင်းရဲ့နေမလို့။ဒါလိုမသေးတာနော်အဲ့မှာအာသာကိုယ်တိုင်လိုက်လွှဲထားတယ်။အဲ့ကောင်လိုက်ပြီးနေချင်းတဲ့လောကရှင်းချနေတဲ့ကောင်လေးကြီးရဲ့နော်။ဒါလိုမသာအဲ့ကောင်လူကအသက်ပြေလာမပြေလာမြည်ဒီထဲမှာအဲ့ကောင်မှဆဲတာ။ဒါအကြောင်းတင်လို့လိုက်လွှဲထားတယ်ကောင်။ဆဲလာလားမသိဘူးလေချင်းမခိုင်ချင်းကပန်ကားလေးပြင်ရလားမသိဘူးကောင်။ဟုတ်တယ်ဗျာနော်ပန်ကားမို့သူအဲကုန်းပြင်လာတော့ပန်ကားလေးကတော့လိုမသာလေးအဲ့မှာကြည့်ဒီလိုက်လှုပ်ထားတဲ့ကောင်နေဒါတောင်းကိုတင်တာကိုလိုက်လှုပ်ထားတာကိုကတို့မှာကြည့်တာဒီပုံမှာဒါလိုးမာသားတွေမအေးလိုးတွေအဲ့မှာတဲ့လားဒါဒါတောင်းကိုတင်ထားတာလိုက်လှုပ်ထားတော့အာသာပဲရောက်သွားပြီလေငါလိုးမာသားအာသာဘယ်မှာလဲဒီလိုလိုက်လှုပ်ထားလားလို့ငါလိုးမာသားအာသာအာဘုရားတလား7000ငါတောင်းကိုရေးတာလားရေးတဲ့ကောင်သိမစိုးရေးမင်းတို့ကြားတော့ရေးအာသာကိုလိုက်လှုပ်တဲ့ကောင်နေအေးလိုးတွေအဲ့မှာကြည့်လိုက်လို့ကောမေးရတဲ့ကောင်လေးလည်းပြန်မလို့ဘူးဟုတ်ပါသေးပြီလားလေဒါကြီးကဒါကြီးကဆုတော့ဟဲ့လိုက်ထဲမှာပြောတာလေဒီကောင်လေးကတို့ကိုလိုက်လို့ထားတဲ့ကောင်လေးပြောတာဒီပါဝါလေးကူးဘာပြောမလို့လဲဘုန်းငါပြောကျန်တဲ့လူတွေလိုက်လို့ရှင်တော်ကသားကြီးလိုက်လို့ကြည်လိုက်အဲ့လိုစက်တက်ပြင်မှာပြီးတော့ငါအကြောင်းတင်နေပို့ကွာဒါလုံးမကအပြေးတောင်းလို့မရမင်းနဲ့မနေနဲ့အဲ့ကောင်လေးအပြေးသေးတာငါတောင်းမှာတောင်းတောင်းဟဲ့အားကအပြေးပြတော့ငါဘိုးပါလားအေးပထမစာမပြန်ထိုးတော့ပါဗျာနော်ဟုတ်ပါဘူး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 နားလည်မှန်မှန်လေးတပိနေတာတပိနေမှာတပိနေမှာမပြေဘူးဒီမိုင်းကိုတော့မပြေဘူးဒီမိုင်းကတော့ဆေးပါဆက်နောက်တော့72ဖြစ်သွားပြီဗျာနော်ကျွန်တော်တို့ပတဲ့ဆာဗစ်တွေကထောက်ထိုးပြုတ်ချနေတဲ့အလုပ်လုပ်နေရဗျာနော်ကောင်းပါရဲ့နော်ခလိုကန်သွားတယ်ဗျာကျွန်တော်အကျွေး9000ရပါတယ်ဒါတော့မဖို့ရရတယ်ကျွန်တော်နှုတ်ထားလို့နော်မနှုတ်ထားရင်မရပါဘူးနော်ဘာမှတော့ဖတ်ရမှာမမတော့ဖတ်ရမလို့မဆယ်ဘန်2ပါနော်ဒီကြီးနေတာဝမ်းသာပါတယ်ဗျာဟုတ်ကဲ့ဒီချင်းကသားငယ်လေးနော်ကောင်းစက်ပွဲဆက်ညလာဒိမ့်မလေးနေရအောင်တခြားတယောက်ထည့်ပေးမနာပါမနာပါမနာပါကောင်းနေတယ်ဗျာတော်ငင်းနဲ့လည်းမရဘူးလေဖိုက်တာအဲ့ဒါဖိုက်တာဒီကမှမဟုတ်ဘူးလစ်တင်တယ်ကွာလစ်တင်တယ်တော့ဒီကဂဖန်အတိကဒီကအဲ့ဒါကြောင့်ကျွန်တော်တို့နာမည်ကြီးနေတယ်ဒီပါလို့လစ်ပဲလို့ဟိုလည်းလိမ့်မှာပါလို့အဲ့မှာလိမ့်မှာလေးတင်တာကြည့်တွေ့လားအဲကိုညာတော့ကျွန်တော်အပေါင်မခံပါဘူးเนาะကျွန်တော်တို့အဲ့ဒါနေမတန်ဘူးရအိုင်ဖုန်းနဲ့မပြေးစင်မတားနဲ့တော့မလိုက်လို့ဖြစ်သွားလိမ့်မယ်ကျွန်တော်ကင်သွားရင်လေးဘာလို့လဲမကတော့27ပါတယ်နော်ကျောင်းဆရာစားပေးပါကျောင်းဆရာ iPhone လိပလိုမယ်လိပလိုပေါင်းခံပါလားပြန်လို့ပေါင်းခံပါလားအစီပေါင်းခံလိုက်
ခြားရမလုံးမရင်တော့နေချင်းတဲ့သမားတွေမိုးမိုးတောင်းပြီးတော့ပေးမိတာနောက်နားရမယ်ပြန်ရင်လို့ရရင်ယူရတာနော်အဲ့ဒီအိုက်ကောင်တွေကတည်းကလိုက်လောက်ထားတဲ့နေချင်းနေသမားတယောက်ရှိတယ်ငါအကြောင်းတင်ထားတာလိုက်လောက်ထားတာရင်တော့မိုးမိုးတသိမ့်ပေးမိပြန်တော့လို့ရင်သေးတယ်သူကတော့စေနာမြတ်တာတွေနဲ့မကတော့73ပါပဲเนาะကျွန်တော်စိတ်ပတန်ရဲ့စပစ်ပါเนาะတခင်းကြီးအာ37ပါ来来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 အမေနမလေးလည်းကန်သေးတာဘိုင်းပွဲမရှိဘူးလားတဲ့ဘိုင်းပွဲလည်းတော့မရှိသေးပါဘူးနော်ဘိုင်းကတော့ဘေးကနေ6ပြီးတော့ဘေးကြီးလေးလုံးလောက်နေတာနော်လူလို့မတတ်မှတ်ထိုက်တဲ့လူတွေကိုလူလို့တတ်မှတ်ထရအဲ့ရရလူလို့မခေါ်တတ်ဘူးဟဲ့အားကလိုက်ပေးတဲ့အချိန်ကလေးပြမနေ့ခွန်လိုက်7မိနစ်နဲ့သုံးသက်ရမှာပြေးသွားတာပြရကျွန်တော်ရမှာတယ်ပြကျွန်တော်လည်းကျွန်တော်ကအဲ့ဒီခွန်လာတော့ဘိုင်းတင်ပါဟင်ဘိုးရောက်ပါဘူးခွန်လာတော့လုံးခွန်လာတော့အဲ့ကောင်ရှိရလေမမေတော့အဲ့ကောင်မေတော့အဲ့ကောင်လာရင်လည်းမြဲတမ်းရှိတယ်။ရဘူးပါဘူးလို့ပြောရအောင်။ဘူးတော့ဘာ။မကတော့လို့။ဒီရဲ့စတူကတော့တလုံးပေါ့။အဲ့ကောင်အိုက်တိုင်းလိုက်ရေး။ရှိတော့ဘူးပါလို့ရအောင်။ဘာလို့လဲကြည့်။အဲ့ကောင်ကဘာလို့ပြရလဲဆိုတော့ဝင်းတော်ရေးတဲ့မှန်တာပြောတာပဲနဲ့ပြရမှာပေါ့။ဒါကြီးပါ။ဟေး။ဟုတ်ကဲ့ပြီ။လုံးလည်းမရှိရဘူး။ဘယ်ကြည့်ရပါဘူးလေဘို့ပေးရတာအလုံးပရိသတ်ရောက်ွယ်လဲဆရာလေးပြောတာပဲနော်တပွဲလာလုံးလုံးငါပြောတာအခုဒီကောင်ကလည်းငါလုံးပြတ်မသိနိုင်တာမင်းကြီးကမင်းနဲ့သိနိုင်တယ်ငါလုံးပြတ်မအဲဒီမှာရုပ်ပဲကပြေးတာငါတကြမမီဘူးဟုတ်ကဲ့ပါမနဲ့လေကျွန်တော်ကြငါရငါတော့ပြောပါသသိနေသသိမနဲ့လေအဲ့ဒါကုမောင်ငါနဲ့သိနေတာပြေးမှာမင်းနဲ့သိနေတော့ငါလုံးပြတ်မလုံးခြေကြောက်ပါစေ။ဟုတ်ကဲ့ပါငါပြန်တော့ပါဦး။ဟေးဒီမှာရောက်မယူပါဘူးလို့ပြောလိုက်ပြန်။ပြန်မှာပြန်မှာ။ဘိုးဘေးကအတူတူပဲလောင်းလာတယ်။အဲ့လေဘာကမှမပြောဘူးလေ။ तू ကနှစ်သိန်းလောင်းသေးတယ်ကွာအဲ့ဒီမှာ။ရဲရော2သိန်းလောင်းသေးတယ်။ तू ကတပည့်စနစ်ဖြစ်နေတော့လေ။ तू ကပြောတာ။ဘာမှမလောင်းရဲဘူး။ငါလုံးမချင်မကြီးရလေ။ဘိုးအောင်ကြောက်ပြီးမလောင်းရဲပဲ။ခုကြောက်လာနိုင်သွားမလားပြော။ဟေးနိုင်သွားကမှာဘိုး။ဒီလိုနိုင်သွား။ငါကတော့38ပါနော်။ဘေးကြီးတွေပါဖြစ်နေမရအောင်။နှစ်သိန်းလူလေးပါလေကိုညံတော့အိမ်မနောက်ပါရဲ့နော်။လူရဲကွာ။နိုင်နေဖို့လိုမရဘူး။လက်ပြန်ကျွန်တော်တို့တယ်ဝဲရှိပါရဲ့နော်။ဂျက်ပြန်ပွဲပါ။ကျွန်တော်ចောင်းសាជុនសောင်းနဲ့តော်សិនနဲ့កូមីနဲ့ពွဲបាទเนาะជេរកောင်းមែនអីពွဲយាឡាเนาะเนาะឧបាហ្នឹងសៀលីយកលុយពីនេះឧបាឧបាអី3សាប់ពេលឆេមមកเนาะကျွန်တော်တို့បតានសាប់ពេលဖြစ်បាទអី3បងเกมมาก็ไอ้3บาทครับอ่ะเราชูนี่เนี่ยดูเนี่ยสายอีกเออไปนะเรา A3 บาทแม่ A3 บาท A3 บาทเฮ้ยเอาตัวป้าป้าป้า3 A3 ไอ้3เฉยมาไม่รู้เลยนะကိုမေးပြောပေးပါအနိုင်နဲ့နေတော့လို့ညနေကျလိုက်လို့အေးစစ်အေးပါညနေကျရင်ပြောမှအဲ့ပို့လိုက်လောက်ထားတယ်ကောင်လို့ဘာလို့မကျင်နဲ့နဲ့မင်းတို့နေရှင်နဲ့ကစားသမားတွေကဘာလို့မကျင်နဲ့နဲ့ပြောကြည့်အချို့နေရှင်နဲ့ကစားသမားတွေပြောတာမင်းတို့ဆရာတွေကတင်ထားလို့လားဟုတ်လားအဲ့ ပြီးပါဒါမှမဟုတ်အဲ့ကောင်ကြီးရေးတာမှန်တယ်လို့မင်းတို့ကထဲနေလို့လားပြောကြည့်လိုက်3 8ပါဟုတ်တယ်ဗျာเนาะဒီနေ့ဗလာနေဒီနေ့စပွန်းမှာ3 8ပါအားလုံးကကျွန်တော်တို့ပြေးလာတော့လို့ဒါနဲ့ကျွန်တော်ရဲ့မန္တလေးကလည်းညီလိုက်ပါဘူးအဲ့3ပါဗျာเนาะအားသာပွဲကျင်းညာရေဟင်
三年级，八年级，对呀。八年级啦。八年级。Three A ball。对。Three A ball。三年级啊，没看过，没去。第三年级啊，这边那边包过来。好像没去。哦。哎，你三年级嘛，喏。我面拢难睇啊，你话点样去入嘅？我话我冇点啊，我补嘛啦，就攞两蚊条，哎补，拉两蚊条，把蚊唔到，煮两蚊条，煮两蚊细。话你呢个点细嚟？你差唔多呢个问题啊，古江你啊嚟俾他啦，你知嚟。今日你嚟俾啊嘛，就四门啦，系千六加嚟俾人写嘛，系讲，系真人通识嚟。阿哥，做咩？阿哥，你呢个俾啊俾啊？冇我哎呀，冇我啦，你先来呀。刘伟伟，哎，讲你，哎，讲你，佮你话八点呢，来楼边来讲你，米班的开车啥啦？你今天有没有？八点呢，来楼下来讲你，啊，我讲了。喏，米班的开车啥啦？今天买来洗的，今天买来洗的，哎，讲你，你今天有没有？刘老么，他妈太的刘，刘老他妈的讲你，讲了我车啦。这包讲呢，就看我们对。这包这包都不要去了，哎，你来提，不管他们拿八一票没，这包都得给票了，八一票。对呀，都过来让皮包们动来玩，叫苗们嘛是比较快呢。哎呀，皮包们动来蛮多。嗯。那个 three time 嘛，喏。我讲白，哎呀，哎，我讲白，我讲白，冇。零六。哪组白的？啊，六麦零，好，多个多六比的喏。不标。本来啊，九比八的。嗯。哎，你们赢了，你们。都标你啦。没拿呀，没拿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 。那个叫推荐嘛，喏。来宾啊，宾都来哩，那没人来感谢他哩，那没拿的来宾在这里边，啊，谁你有嘛的？啊，国米吧，我国没得拿，哎，给我来宾，啊，嗯，啊，我表妹哩，谁表妹？我弄谁来宾在讲哩？那个叫火箭制造员咯，加了，你为就是加了，因为刚才，因为那么着。那个叫 Eleven Four 吧，喏。后来出来，出来。那边国王，还厉害一点。一点难呀，他一没有没有，他家真有没见。4-11，那个叫4-11嘛，不是喏。11国王。这进的错了，这个。超不了大的空。下厨啊，没得个喏，差不多嘛，这样子。啊，今天没有啊，哎呀，这个天呢？天呢？三百七嘛 ，4-11嘛，喏。你那里有兄弟表妹喏，不背他冇着。11 4 三百七嘛，不然三百八的喏。今天的拉票啊，那个冷静下来，平时呗。
မကတော့4 level မှာဆရာလေးစောက်ပြတယ်နော်ခွေးမတော်ကိုတုံးလို့ပဲဆရာလေးကျွန်တော်ပြောလားတခြားလူကိုပြောလားဆရာလေးကဲ ကိုင်းနေပြင်ကြာတော့ကောင်းပါလေနော်ပုံကတော့တိုင်းကလုံးဘသူရှုံရှုံနေခွေးကိုမရှုံပြီးတော့ဒါငါ့ကိုပြောလားတခြားတယောက်ကိုပြောလားအစင်းသားလားဟဲ့ညာလေးရေလုံးကိုမေးပြန်နော်ဒီပြန်လို့ပဲဗျာကဲမင်းတို့ဘွေကကြည့်ရတယ်တော့ပြင်းတာငါ KTV မှာသွားပြီးတော့350လောက်သွားဖြုန်လိုက်ရင်ကောင်းမလားမင်းခဏကြီးတော့မကတော့4 level မှာတောင်းလာဘာပေါက်မှလဲအဲ့မှာအင်္ဂါလဲသွားနေပေါက်ချင်မကတော့11 4ပါဗျာနော်ဒီတော့ဒီတော့ကောင်းပါကြီးဟင်ဒီတော့ကောင်းပါကြီးဒီမှာဒီပိတ်ကတောင်းတော့ကောင်းမှာပါဟဲ့ဒါရောမဆန်ပါတောင်းလာရှုံးတာကောင်းတောင်းလာရှုံးတာသိလောက်ပြောထူပါရတော့ဒါထူလာလာမလို့အဲ့မှာထူအဲ့မှာထူပြန်ထူထူအဲ့မှာ12 4ပါဗျာနော်ရဲ့နာမည်တသိန်းထူကြမှာ12 4ပါမျက်နှာမအောင်သူတသိန်းသူချမှာ3 4ပါအပူလေကိုတင်းငါးကိုခွာပလင်းပလင်းမကတော့ဟုတ် 4 ဖြစ်သွားပြီနော်ဖြစ်သွားပြီနော်ဒီပလင်းကတော့ဖီလီပီးယားဆိုရင်တင်ရတော့တယောက်ခေါ်ခေါ်ပြီးတော့ဟုတ်4ပါဘယ်မှာလဲလိုက်4ဟုတ်ပါကြရရဆဘာကျောင်းကြရလဲအာခံတော့လိုက်ရတော့ဘောင်းကုတ်ကြီးအာစီကခတ်ပြီးွားရနော်ခတ်ပြီးွားရရိုးခတ်တာမဟုတ်ဘယ်လိုခတ်တာလဲဟတ်ထွင်းနဲ့ဟတ်ထွင်းအဲဟတ်ထွင်းနဲ့ဟတ်ထွင်းဘယ်လိုပေါင်းလဲကောင်းတယ်ဟုတ်ပါဘူးငါကတော့ဟုတ်ဖို့ပါဘယ်လိုလဲကြက်ပြလားကျင်းနေလို့မလို့ဟမ်ကျင်းနေလို့ကျားတစ်လောက်စွန်လိုက်ရစမကတော့ .4 ဖြစ်သွားရနော်အဲဟောလောက်တော့ဝနာတော့ byte 2သွားတယ်ဗျာနော် byte 4ပါအားလုံးပဲပြီးဆုံးတော့ပါဗျာနော်